สาบีเดไลน์อ่ะตาก้าวหน้าซะแล้วไหนนี่มาเลยส่งละด้วยรู้แล้วมันตัดละดิมาเมียนาจาบีจม่าแลไล่ไม่ล้วนน่ะแลยังจาบีอมีนี่ไม่ก้าวนี่ดาวบ่เนาะอมีนี่ไม่ก้าวโลสิยงตะยาดาวจม่าอลุติมาอ้านี่ดาวอกုံลงอลุผิดนี่ละคาจารอจม่าไล่ไม่ล้วนน่ะยังจาบาบีจม่าหิ้งฉับพี่รอไม่ยาวอ่ะแลยังจาตัวบาบีอะคูแลจม่าบ่เนาะอลุกิสะลีตะคูเนมันตะลีโหขณะนี้ยောက်นี่ตรงบ่เนาะจม่าเนี่ยญาติมาเลยอ่ะตู้เนี่ยดิบะระมาลีดิโอจม่าโหปะคายน่ะเนี่ยจม่าไลค์เกลิ่นล้วนไปดาเนาะมารุโหมารุใส่ဝင်ซ้าได้ဆိုလို့ရှိရင်ကြည်ပါပြီးလို့ရှိရင်ใส่ဝင်ซ้าได้တကယ်ကိုပေါ့เนาะလိုချင်နေဆိုလို့ရှိရင်จม่าရဲ့ page messenger ကိုလာပါလာပြီးတော့มาลาเมลို့ရတယ် page messenger နေจม่าဓာတ်ပုံရိုက်ပြီးတော့มาจม่าပြလို့ရပါတယ်နောက်တစ်ခုကပစ္စည်းလေးတွေကိုကျွန်မတခုပြောချင်တယ်ဒီပစ္စည်းလေးတွေကပေါ့ပေါ့ပါပါလေးတွေပေါ့ပေါ့ပါပါလေးတွေဆိုတော့ကိုမတို့အိမ်မှာသမီးလေးတွေအတွက်ပေါ့နော်ဝယ်ပေးချင်တာမျိုးအဲကိုကလည်းပေါ့နော်ကျွန်မလိုမျိုးပဲတိတ်ပြီးတော့မှထဲထဲဝဝကြီးမကြိုက်ဘူးပေါ့ပေါ့ပါပါလေးတွေဝတ်ချင်တာမျိုးဆိုလို့ရှိရင်အခုကျွန်မဒီလိုက်မှာပြမယ့်ဟာလေးတွေကိုမတို့ကြည့်ပါနော်ဒီမှာအခုကျွန်မဒီဝတ်ထားတဲ့ဒါလေးကိုအရင်ပြပါမယ်ကျွန်မကကျွန်မရဲ့လိုက်မှာဘာအဖက်မှမထည့်ထားဘူးနောက်တစ်ခုကကျွန်မကဒီဟာအမရာနဒီဟိုတယ်မှာတဲတာဆိုတော့ဟိုတယ်အခန်းထဲမှာဖြစ်တဲ့အတွက် lighting တွေဘာတွေကတော့ကျွန်မဒီ light လွင့်တယ်လို့မျိုးမီးထိုးထားတာတော့ဘာလို့မရှိတာဖြစ်တဲ့အတွက်ကျွန်မရဲ့တဘာဝ original face နဲ့ original အယောင်လေးကိုပဲကြည့်ပေးကြပါလို့เนาะကျွန်မoriginal ဖြစ်နေတဲ့အခါကျတော့ရမ်းနေတော့အလဲရမ်းနေလာနေလိုင်းเนาะအခုကไลท์ကလည်းไลท์ကလည်းတိတ်မကောင်းဘူးနောက်တစ်ခုကလည်းဒီတခြားไลท์တစ်ခုလည်းအဲ့လိုမျိုးရှိနေခါကြဒါမှမဟုတ်လဲကျွန်မချက်တဲ့လူတွေကိုပြပေးခြင်းတော့ကျွန်မไลท์ကလေးကိုလွှင့်လိုက်တာเนาะအခုဒီမှာကျွန်မဝတ်ထားတဲ့ဒါလေးဆိုလဲအရန်ချက်ဆရာကောင်းပါတယ်ဒါလေးလည်းအရန်ချက်ဆရာကောင်းတယ်ကျိုးလေးရောဒီဟာလေးရောလော့ကက်လေးရောအပါပေါ့เนาะအပီးမှာဒါလေးက138သိန်းပါရှင်ဒါလေးကစိန်လေးရယ်ဗရမြားလေးလေးပွင့်ရယ်ဒီဟာပေါ့နော်ကျိုးလေးရယ်ဒါလေးကတခါတည်းတခါတည်းပေါ့နော်ဝတ်လိုက်ရုံပဲကျိုးလဲရှာစရာမလိုဘူးလော့ကက်လဲရှာစရာမလိုဘူးဒါလေးကကျွန်တော်တို့ဂျင်ပေါင်းမီလေးနဲ့ဝတ်ရင်လည်းလာတယ်စကတ်လေးနဲ့လည်းလာတယ်ဗမာအင်ဂျီလေးနဲ့လည်းလာတယ်ဘလို့ပဲဖြစ်ဖြစ်လာတယ်ပေါ့နော်ဒါလေးကတော့138သိန်းမှာကျွန်တော်ဆွဲထားတဲ့ဟာလေးက138သိန်းမှာရှင်တကယ်လို့ကြိုက်တယ်ဆိုရင်messenger မှာကျမရဲ့ page messenger မှာလာကျမတေချာဓာတ်ပုံရိုက်ပြမယ်ရွှေချိန်ဘလောက်ပါတယ်စိန်လေးရဘလောက်ပါတယ်ဗရမြားလေးရဘယ်နဲ့ရဒီဘယ်နဲ့ကလပ်ရှိတယ်ဆိုတာလေးတွေကိုကျမတိတိကျကျလေးပြောပေးမယ်ပေါ့နော်အေးအေးဆေးပဲဒီနေရာကိုမနေနဲ့စကားပြောချင်လို့like ကလေးလွှင့်လိုက်တဲ့သဘောပါရှင်အဲ့တော့ဒါလေးကြိုက်တယ်ဆိုရင်138သိန်းပါ138သိန်းကိုအမားတို့ကဒီဥစ္စာလေးကိုကြိုက်တယ်ဆိုရင်ကျိုးရောပါရောအပါပေါ့နော်138သိန်းမှာအခုကျွန်မဝတ်ထားတဲ့နဂတ်ကလေးဒီနဂတ်လေးရလဲအရန်လာပါတယ်ဒီမှာဒါလေးဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာနော်မြင်ရလားရှင်ဒီမှာကျွန်မအနီးကပြပေးမယ်နော်အဲ့ဒါလေးက1ဆက်ကိုနဂတ်လေးကသူ့ဈေးလေးရတော့158သိန်းပါရှင်ဒီမှာနော်158သိန်းပါရှင်ဆွဲကျိုးဆွဲသီးလေးရောရှိတယ် तू อ่ะသူ့ရဲ့ဆွဲသီးလေးက88သိန်းပါဒီမှာနော်မြင်ရလားရှင်ဒါလေးရတော့88သိန်းနော်ဒါလေးကဆွဲသီးလေးက88သိန်းပါဒါလေးရတော့158သိန်းပါနှစ်ခုပေါင်းကို236သိန်းပါရှင်မနော်ဒီလိုလေးပါရှင်ဒီပုံလေးပါနော်ကဲထင်းထင်းရှားရှားလေးပြမယ်နော်ဒါလေးကတော့236သိန်းမှာနှစ်ခုပေါင်းနော် 1 set နော်ငကတ်ရယ်ငကတ်ရယ်လော့ကက်ရယ်ငကတ်ရယ်လော့ကက်ရယ်3ဒီလိုမျိုးလေးဒီလို size လေးပဲ size အရွယ်တူအတော်လေးပဲ
အဲ့ဒါလေး3ခုကို230နဲ့6သိန်းပါရှင်230နဲ့6သိန်းပါရှင်နော်နောက်တစ်ခုကဟမ်ဒီမှာနော်ဒါလေးကလက်ပြာကျိုးလေးအရာလာတယ်လက်ရာလေးတွေကလေဒါလေးနိုင်ငံသားလက်ရာလေးတွေပေါ့နော်အဲနိုင်ငံသားထိုင်ဝမ်လက်ရာလေးတွေပါဒီပဒိန်ကလေဒီလိုမျိုးဆိုတော့အရန်လာပါလေဒါလေးကတော့လက်ပြကျိုးလေးဒါလေးကဘယ်လောက်လဲလက်ပြကျိုးလေးကဈေးပြောမယ်နော်138သူက138အရန်လာပါလေရွှေဤတုံရင်အရန်လာပါလေရှင်တကယ်ကိုလာတာပါနော်အန်တီနေကောင်းသွားပါပြီကြော်စင်တော်ရေအမေနေကောင်းသွားပါပြီ follow up တော့ပြန်ပြရမယ်နော်မနေ့ပြန်တမနော်အရန်လာတော်လေးပါဒါလေးကလည်းအရန်လာတော်လေးပါဒါလေးကလက်ပြာကလေးနော်မြင်ရလားရှင်ဒါလေးကလက်ပြာလေးပါရှင်ကျိုးရောပါရောအပီးလေးအပီးနော်အရန်လာတယ်ပြီးတော့နောက်တစ်ခုကလေဒီလက်ရာလေးတွေကတကယ်ကိုအာဘောနော်နိုင်ငံသားလက်ရာလေးတွေပေါ့နော်ဒါဒီရင်ကျိုးမှကြည့်ဒီမှာနော်အဲ့လိုလေးပြပေးပါမယ်ရှင် Hello ဒီမှာနော်ဒါလေးကလက်ပြာပုံလေး138သိန်းပါရှင်ဟုတ်တယ်နော်138 138ငါယော်ရတော့မယ် 138 နော် 138 ပါရှင်ဒါလေးက 138 ပါနောက်တကြိုးပြပါမယ်နောက်တကြိုးကကြတော့အမ်ဒီမှာဒါလေးကလည်းအရန်လာတယ်ပန်းလေးကလည်းလीအရန်လာပါတယ်ဒီမှာကနုတ်ကလေးနဲ့ပန်းလေးနဲ့ပေါ့နော်ဒါလေးကတော့မိန်းမဆန်ဆန်လေးဝတ်ချင်တဲ့လူအတွက်ဒါလေးက190သိန်းပါရှင်ဒါလေးက198ပါရှင်အာသူ့ရှိမှာရွှေချိန်နေစိန်ချိန်နေအာဒီပထမားတွေအဲ့ဒီဥစ္စာတွေတိတိကျကျစိတ်ဝင်စားတယ်ဆိုလို့ရှင်တော့ကျမရဲ့ page messenger ကိုလာเนาะကျမတပ်ပုံရိုက်ပြီးတော့ပြပါမယ်ရှင်ဒီမှာเนาะဒါလေးပါရှင်ဒါလေးက198သိန်းပါဒါလေးက198သိန်းပါကြည့်เนาะယဒနာဆိုတာလေအရန်နဲ့စက်တည်ရင်မင်္ဂလာရှိပါလေနော်ယဒနာပစ္စည်းတွေကိုပြတဲ့ချိန်မှာလေကြည့်ပါယဒနာတွေကိုကြည့်ပါဘာပဲဖြစ်ဖြစ်ကို့အတွက်အရန်စက်တည်ရင်မင်္ဂလာတိုးတယ်ဝယ်တည်ဖြစ်စေမဝယ်တည်ဖြစ်စေပေါ့နော်ကြည့်ပါရှင်ကျေးဇူးပါမဆန်ဆာမိုးရဲ့အရန်ချောတယ်ဆိုလို့လေကျေးဇူးတွေအများကြီးတင်ပါတယ်ကျွန်မ effort လည်းမထည့်ထားဘူးကောင်နော်ဒါလေးက198သိန်းပါရှင်ဒါလေးက198သိန်းပါနော်နော်ကဲနောက်တစ်ကုန်းပြပါမယ်နောက်တကုံးကကြတော့အဲပုံစံမတူတာလေးပြမယ်နော်ဒါလေးကတော့ဒါလေးကလည်းဒီလိုလေးဒါလေးကဒီလိုလေးပါရှင်ဒါလေးကတော့ဈေးလေးကဘယ်လောက်လဲဆိုတော့188သိန်းပါရှင်ဒါလေးက188သိန်းပါရှင်ဒီမှာဒါလေးကတော့188သိန်းပါရှင်လူချင်တဲ့လူရှိရင်နော်အေးဆေးဆေးလေးလာကြည့်ရကျွန်မအကုန်လုံးပြပေးတာနော်ဒါလေးကတော့188သိန်းပါ188သိန်းပါရှင်ဆွဲပြအရန်လာတလားဆွဲပြအရန်လာတာကျမကလေအာလိုက်လွင့်ဖို့လဲအစီအစဉ်မရှိတဲ့ခါကျတော့အင်ဂျီကနည်းနည်းပိတ်တာဝတ်ထားတဲ့ခါကျတော့လေအမှန်ဒီလိုမျိုးလေးရင်ပတ်အဲ့လိုပြပြလေးနဲ့အဲ့လိုဝတ်ပြအရန်လာပါတယ်နော်ဒီမှာကြည့်ဒီလိုလေးဆိုလို့ရှင်အရန်လာပါတယ်ရှင်အရန်လာပါတယ်ကြိုက်တာတွေ့ရင်ပြောနော်ဒီမှာနော်နောက်တစ်ခုကငကတ်တွေပြမယ်နကတ်တွေထက်ထဲကြီး3ကလပ်စုံဒါကလေ3ကလပ်စုံမှာ3ကလပ်စုံကိုဒီမှာเนาะဒါလေးက3ကလပ်စုံเนาะကျေးဇူးပါကျေးဇူးပါရှင်ဒါလေးက350ပါဒါလေးက350ပါရှင်3ကလပ်စုံเนาะအရန်လာတယ်ဒါလေးကိုလဲလေကျွန်မဝတ်ပြမယ်เนาะအရန်လာတယ်ဘလောက်လာတယ်လဲဆိုတော့တကယ်ကိုချောတဲ့ညီမလေးပါတဲ့။ရမ်းနေကျေးဇူးတင်ပါတယ်အမတို့ရေနော်။ချစ်လို့ချောတာဖြစ်ပါလိမ့်မယ်နော်။ပြမယ်နော်။ဒီမှာဒါလေးရလေးဘလောက်တောင်ခန့်ညာသလဲဆို350နဲ့နော်။350နဲ့ဒီမှာကြည့်ပါအောင်။အမလေးကဲဒီဘက်ကနဲ့ဒီဘက်ကနဲ့ဒါလေးရကြတော့အာနုနုငယ်ငယ်လေးပေါ့နော်။ဒီဟာလေးရကြတော့ကျက်တည်ရမင်္ဂလာရှိပြီးတော့မှခန့်ခန့်ထဲထဲလေးပေါ့ဒါလေးကတော့နုနုငယ်ငယ်လေးဒါလေးကတော့ခန့်ခန့်ထဲထဲလေးပေါ့နော်ကိုမတို့ကြိုက်တဲ့ဟာလေးယူပါရှင်ဒါလေးက350ပါဒီမှာနော်ဒါလေးက350ပါရှင်ဒါလေးက350ပါ3ကလပ်စုံမှာနှစ်ဖက်ကို3ကလပ်ရှိရယ်နော်နှစ်ဖက်ကို3ကလပ်ရှိပါတယ်3ကလပ်စုံပါရှင်ဒီမှာနော်ဒါလေးလိုချင်ရင်350ပါရှင်ကဲဒီဟာပြီးရင်နောက်တစ်ခုပြအောင်မယ်နော်
ဒါလေးက3ကလပ်စုံเนาะ3ကလပ်စုံပါโอเคနောက်တရံပြမယ်ဒါလေးကဒါလေးက450ဒါလေးက450တရာလေးကလေအဲ့သူ့ပရမားလေးကြည့်ဒါလေးကအရေးထက်ပါတယ်เนาะအရေးထက်ပါတယ်ပွင့်အားကိုကြည့်เนาะကျွန်မပြီးရင်ပရမားအကြောင်းကျွန်မပြောပြမယ်เนาะပရမားအကြောင်းကျွန်မအခုသေချာလေ့လာနေပါတယ်ဒီမှာဒါလေးရမ်းလာပါတယ်เนาะဒါလေးက450ပါအာပရမားကလေကြောက်စိမ့်နဲ့တောင်မတူပရမားဆိုတာယတနာကြောက်စိမ့်ကလေယတနာတဲမှာမပါဘူးပေါ့เนาะအာပရမားကြတော့တကယ်ကိုယတနာပေါ့เนาะယတနာဖြစ်တဲ့အတွက်အမတို့အဆောင်နေနဲ့အာဝေးရတာမျိုးဒါမှမဟုတ်အိမ်ရဲ့စက်တည်ရင်မင်္ဂလာနောက်တစ်ခုကအိမ်ရဲ့ဖုံးတကိုးနောက်လူရဲ့ကိုယ့်ရဲ့ class ပေါ့เนาะကိုယ့်ရဲ့အဆင့်တန်းအဲ့ဒီဥစ္စာကလေဒီပရမားရဲ့ဟာလေအရန်အရေးကြီးတယ်เนาะကျွန်မဆိုတနင်္ဂနွေနေ့ဖြစ်တဲ့အတွက်ပရမားရမ်းကြိုက်ပါတယ်ဒါမဲ့လောလောဆယ်တော့မဝယ်နိုင်သေးဘူးပေါ့နော်ကိုမတို့ဝယ်ပေးမယ်ဆိုတော့ကျေးဇူးပါလို့ဒီမှာနော်ဒီမှာဒါလေးက450ပါအရေးထက်ပါတယ်အရန်လာပါတယ်နော်အရေးကိုကြည့်ပါနော်အရေးကြည့်ပါနော်ဒါကျမလေးဘာမီးမှလည်းမထိုးပြထားအောင်နော်ဘာမှမထိုးပြထားအောင်အမတို့ဒီတိုင်းပြပေးတာနော်သူ့ဈေးလေးနဲ့သူ့ဈေးတန်းလေးနဲ့သူ့ရဲ့ဟာလေးနဲ့အရန်တန်ပါတယ်နော်ဒါလေးကတော့450ပါအမတို့ကြိုက်တယ်ဆိုရင်ကြိုက်တဲ့ဥစ္စာကိုလာပြခိုင်းလို့ရတယ်เนาะကျမရဲ့ page messenger မှာလာမေးလို့ရပါတယ်ရှင်ဒါလေးက450ပါမှာเนาะဒါလေးက450ပါရှင်ကဲပေးနောက်တရံအဲဒါလေးကကြတော့1 set ပေါ့เนาะလက်စွပ်ကလေးရယ်မှာလက်စွပ်ကလေးရယ်နှက်ကက်ကလေးရယ်တစုံတစ်ခွင်เนาะဒီလိုလေးပါရှင်ဒါလေးဆိုလို့ရှင်ဒီလို1 setဒါလေးရယ်ဒါလေးရယ်နှက်ကကဒီဟာလေးကဘယ်လောက်လဲဆိုတော့အမ်900ဒါလေးက900ဒါလေးက900ပါရှင်500ဒါလေးက900ပါဒါဆောင်းခဏလက်စွပ်လည်း900နှစ်ခုပေါင်း1000เนาะနှစ်ခုပေါင်းကို1000ပါရှင်ခဏလေးเนาะဟုတ်တယ်ယတနာဆိုတာတကယ်ကိုနှစ်လောပဲကောင်းပါတယ်ဟုတ်ပါတယ်ရှင်မင်းဒုက္ခရေဒီမှာเนาะအဲ့တော့ဖုံးချက်တည်တိုးအောင်လို့လဲဝေးရတယ်เนาะယတနာပစ္စည်းရလေအာယတနာဒီမှာလေ तू อ่ะနာမည်ပါပြီးသားအာဘသူနဲ့ဘသူဆိုထိုက်တဲ့သူမှလေဘလောက်ပဲငွေကြေးချမ်းသာချမ်းသာမထိုက်လို့ရှိရင်ဝတ်ခွင့်မရှိရင်ဝတ်လို့မရအောင်ယတနာကလေဒါကတော့ကျမရဲ့လုံးဝဒါယုံကြည်တယ်เนาะကိုကိုနဲ့မထိုက်ဘူးဆိုတော့ပစ္စည်းတွေမှာလဲ तू ကလေပိုင်ရှင်ရဲ့နာမည်တွေပါပေးသားပဲဒီယရနာပစ္စည်းတွေကလေသူ့ရဲ့ပိုင်ရှင်ရဲ့နာမည်ပါပေးသားအဲ့ဒါကြောင့်မို့ထိုက်တဲ့လူမှပဲအာဝတ်ဆင်ခွင့်ရှိတယ်တကယ်ကိုယရနာထိုက်မှသာနဲ့ဝတ်ဆင်ခွင့်ရှိတယ်ဒီမှာဒီဥစ္စာဆိုလို့ရှိရင်ဒါကလေ PG ပေါ့နော်ဒါခိုးသွေးဒီဟာလေးဆိုလို့ရှိရင်ဒါကနကလက်ကြော်ဒီလက်စွပ်ဆိုလို့ရှိရင်နကလက်ကြော်ဒါလေးဆိုရင်နကလက်ကြော်เนาะနေကောင်းသွားပါပြီရှင်အမေနေကောင်းသွားပြီအရန်ကြီးတော့ပေါ့เนาะအားတွေတော့မရှိသေးဘူးဗျာဒါမဲ့အာဆေးကန်းပြရင်လည်းအိမ်မှာတော့ကောင်းကောင်းဟိုနားနေနိုင်ပါပြီเนาะအမေကိုလေအာတီရှူဟိုရန်နဲ့ဆူတောင်းပေးကြတဲ့လူတယောက်ချင်းစီတိုင်းကိုလည်းကျွန်မရန်ကျေးဇူးတင်ပါတယ်ဘာလို့ဆိုအမတို့ပို့တာတယ်မြစ်တာတွေအာချစ်ပေးကြတာတွေဆူတောင်းပေးကြတဲ့အကြောင်းပေါ့เนาะအမေအခုလိုမျိုးနေကောင်းကျန်းမာလာတယ်လို့လည်းအာကျွန်မစိတ်ထဲမှာအဝါနော်ကျေးဇူးတင်ပါတယ်အမတို့အကုန်လုံးเนาะအမတို့ရောအကိုတို့ရောအာတူအကုန်လုံးပေါ့အကုန်လုံးခဏနေအမတို့ပြောလို့အကိုတို့ဦးလေးတို့ဟိုဟာဒီမပါဘူးထင်နေအကုန်ပါတယ်เนาะဒါလေးရလေ PG PG เนาะခိုသွေးလေးဒီလက်စွပ်ကတော့ဒီဥစ္စာကလေအာသူက1000ကြော်ကြော်3000ဝင်းကျင်ဆိုလို့ရှိရင်ဒါလေးကရောက်ဒါလေးကပွဲဖြစ်မှာပါเนาะတကယ်လို့အဲ့လိုမျိုးလေးအဲတိတ်ချာလေးကြည့်ကျင်တဲ့လူရှိလို့ရှိရင်လည်းလာမေးပါလို့လာပြောပါเนาะဒီမှာဒါလေးရလဲဒီဥစ္စာလေးဆိုလို့ရှိရင်လည်းဒါလေးကအာ2500ပေါ့เนาะဒါလေးက2500အဓိကလေးသိလားအာဒီလိုမျိုးယတနာပစ္စည်းတွေကိုလေကြည့်ပါကိုကလေဝယ်နိုင်သည်ဖြစ်စေမဝယ်နိုင်သည်ဖြစ်စေပေါ့เนาะကြည့်ပါဘာဖြစ်လို့ကြည့်ခိုင်းတာလဲဆိုတော့လေဒါမှကိုကပေါ့เนาะသိတာပေါ့အဲဘယ်ပစ္စည်းဆိုလို့ရှိရင်ဘယ်လောက်တန်းလဲဆိုတာပေါ့เนาะလာနေတာနော်တဲ့ဟုတ်တယ်ညီမလေးကြွေးတဲ့မီးရှည်ဆိုင်မှအရန်လာသွားဒါမဲ့လေညီမလေးပြောတဲ့ဆိုင်ကိုအမရှာမတွေ့လို့အင်ဂျီမဝယ်ခဲ့ရဘူးညီမလေး
ညီမလေးပြောတဲ့ဆိုင်ရလေ89လမ်းလား32လမ်းလားအဲ88လမ်းကိုသွားတယ်ဟိုဟာမလုပ်ဘူးမတွေးခဲ့ဘူးဆိုင်ကိုလေနောက်တစ်ခုကလေနောက်တစ်ခုပြောမယ်သိလားအများကြီးရောင်းကောင်းပါစေဟုတ်ကဲ့ဒါလေးရလေးပြပေးတာပေါ့နော်ဟိုစိတ်နှစ်သက်တဲ့လူလဲဝယ်ပေါ့ဒါကတော့ကျမရဲ့ဟင်းလိုမျိုးဟိုဟင်းလိုမျိုးရောင်းတာမဟုတ်တဲ့အတွက်ယန္တနာပစ္စည်းဖြစ်တဲ့အတွက်ပေါ့နော်ယန္တနာလေးဖြစ်အောင်စက်တည်မင်္ဂလာလေးရှိအောင်ပြပေးခြင်းဖြစ်တယ်စိတ်နှစ်သက်တဲ့ဝယ်ခြင်းနဲ့ဆိုလို့ရှိရင်ကျမရဲ့ page messenger ကိုလာပြီးတော့မှလာဝယ်လို့ရတယ်နော်တခါကားတဲ့ line မှာတွေးလိုက်လို့ပါတဲ့တောင်ပေါ်သားပါတဲ့အော်ဟုတ်ကဲ့ပါရှင်မြေခွက်ရှိသေးလားတဲ့ရှိတယ်မြေခွက်ကရှိတယ်ကိုမမောင်ရေနော်မြေခွက်ကရှိသေးတယ်အဲကျမရဲ့ဟိုမှာလာမေးလို့ရတယ်နော်နောက်နေ့တူတူသွားမယ်လေပြီးရောပြီးရောလိုက်ပို့လိုက်ပို့အဲ့ဒါဆိုနော်ညီမလေးနဲ့တူတူသွားမယ်ပြီးတော့လေနောက်တစ်ခုပြောမယ်တိလားကျမကလေရန်ကုန်ဆိုလို့ရှိရင်လေဘယ်နေရာဘယ်ဌာနဖြစ်ဖြစ်ကျမသွားတတ်တယ်လမ်းနေပိုင်းဆိုလို့ဘယ်တော့မှပြောမန္တလေးလာလို့ရှိရင်ကျမကိုမန္တလေးသူမန္တလေးသားတွေကပြောတာလေကျုံလေးတောင်ကြီးနဲ့ရှားရလွယ်ပါတယ်ဆိုမဲ့ကျမမန္တလေးလာလို့ရှင်ရှားလို့တွေမတွေ့ဘူးနဲ့အဲ့လမ်းနေမှတ်ရတာဟာတော်တော်ကိုခက်တာပဲเนาะမန္တလေးသူမန္တလေးသားတွေအေးကတော့လေအရန်လွယ်တယ်လို့ပြောတယ်ကျမကတော့မလွယ်ဘူးကျမရန်ကုန်ဆိုလို့ရှင်လေဘယ်နှစ်နာရီဖြစ်ဘယ်အချိန်ဖြစ်ကျမအကုန်သွားတတ်တယ်မန္တလေးဆိုကျမမသွားတတ်ဘူးလမ်းရှားရတာခက်တယ်အဲ့လိုမျိုးပေါ့เนาะကိုနေထိုင်တဲ့နေရာလည်းမဟုတ်တော့လေအဲ့လိုပေါ့เนาะအဲ့တော့ဒီမှာခုနကကျမပြလိုက်တဲ့ကျိုးလေးတွေနော်ကျိုးလေးတွေနဂတ်ကလေးတွေလက်စွပ်ကလေးတွေပဒမြားနဲ့ပေါ့နော်စိမ်နဲ့ခတ်ထားတဲ့ဟာလေးတွေကိုစိတ်ဝင်စားတယ်ဆိုရင်ကျမရဲ့ page မှာနော်ကျမရဲ့ page မှာလာပြီးတော့မှလာမေးပါစီးပွားလက်လာပါတယ်ဒီအလားတိုးတက်ပါစေတဲ့ကျေးဇူးပါကျေးဇူးတင်ပါတယ်နော်တကယ်မင်္ဂလာရှိပါတယ်အဲ့ဒီစကားလေးတွေကြားရတာတကယ်ကိုမင်္ဂလာရှိပါတယ်เนาะဒီမှာဒါဆိုရင်ဆွဲသီးဆွဲသီးနဲ့ဒီမှာဒါလေးနဲ့ပြပေးမယ်เนาะဆွဲသီးရဲ့ခဏလေးဟာဒီချက်ဆိုင်ရချင်းဆိုတာကျမတော့တော့ပြေးဆိုလိုက်ရှင်တာဟာကြီးချော်ကြီးကြောင်နေဆိုနေနားတော့ကြားလာเสียสายอ่ะกี้ฉอกี้จองเลยโซเนี่ยออกกับบีอ่ะตัดได้เลยโซได้หมดใช่มั้ยจูเลยรีเควสต์ส่งเลยฮัลโหลฮะตุ้มมีบาญาก็เนจีเวปูมาบาอปองเต็มญาเยยองเย็นญาเยเอ๊ะนี่กี้ฉอกี้จองเพ็ดเนี่ยนี่ไปมาซ้ําจะมาอตินเปียวอตินเปียวทีละติมาดาเลดิวันเซ็ตซ้วยดียอวันเซ็ตပါရှင်แกมาโลเมียนจี้อกုံปะบิงจม่าอาชิมาจม่าตะชิ้นตั้นหน้าถองน้อมมาเนาะดาเลียวันเซ็ตซ้วยดีลีกาซ้วยดีลีอ่ะบลาวเลยสร900ซ้วยดีลีอ่ะ900นักแกลีอ่ะเลย900เลสุกลีอ่ะเลยเลสุกลีอ่ะ350เนาะ900 350ဒီဥစ္စာလေးอ่ะ900เนาะအဲ့ဒါလေးတွေလိုချင်ရင်ဒီမှာကိုမတို့အဲဒီလိုလေးလာတယ်တော့မချင်းဒီလိုလေးကိုဗာလဲကျိုးလေးနဲ့အဲ့လိုလေးဆွဲထားရင်လာတယ်တော့เนาะအဲ့လိုလေးလှုပ်လိုက်မယ်မန္တလေးมาပါရှင်မန္တလေးมาပါရှင်မန္တလေးမှာပါရှင်ကျမမန္တလေးကမပြန်သေးဘူးเนาะမန္တလေးကအင်ဂျီတို့ဘာတို့ရောင်းကျင်လို့ရှင်ကျမလိုက်စေးလေးလက်ခံပေးပါတယ်เนาะအဲ့လေကျမကားစီဘိုးလေးတွေပါလေးရှာလိုက်မယ်လေကျမဟိုတယ်ကလေးပါလေးရှာလိုက်မယ်ကဲအဲ့တော့မန္တလေးကချစ်တော်များကျမနဲ့လိုက်စေးလေးလှုပ်ကျင်လို့ရှင်အင်ဂျီဖနှက်ဘာညာအစားတော့ဘာညာတာတကနေကြကွာစီအကုန်ရောင်းဝေးမယ်ဗျာကဲကျမ3ရက်လောက်ရှိအောင်မယ်မန္တလေးမှာเนาะမန္တလေးမှာ3ရက်လောက်ရှိအောင်မယ်ဆိုတော့ဘာရောင်းပေးရမလဲဆိုရင်ပြောကျမထိုးမုံတွေလမုံတွေလက်ဖက်တွေအကုန်ရောင်းနေเนาะအကုန်ရောင်းပေးမယ်เนาะဒီမှာဒါလေးကတော့ပေါ့ပေါ့ပါပါလေးဝတ်ချင်တဲ့လူအတွက်ကလမလေးပေါ့တယ်ဟုတ်တယ်မကြီးကလမလေးပေါ့ကလမလေးကလမလေး
ဒီလိုလေးနော်ကဲကိုမတို့ကြည့်ရတာတော့ဟိုမစ်ကိုရောက်နေကြတယ်ဟဲ့လားမစ်ကိုရောက်နေကြဟလားဒီမှာကြည့်အဲဟာရီအဲ့လိုလေးလာနော်လာတယ်နော်အဲ့ဒါလေးဒီကျိုးလေးအမတို့နော်လိုချင်နော်ကျမဒီမှာပြပေးမယ်နော်ကဲဒါလေးပဲမဟုတ်ဘူး glass ဆိုတာမဟုတ်ဘူးအဲ့ဆိုင်ကတွတ်လားခံလိုက်ပေါ်တဲ့ဒီမှာနော်ကဲဟုတ်ပြီနော်ကိုမတို့ဟုတ်ပြီနော်အဲ့တော့ကျမlike လေးပိတ်လိုက်တော့မယ်ကျမထွင်းစားရတယ်ခုတိကျမတို့ထွင်းစားတယ်ကျမ TikTok လေးရိုက်လိုက်အောင်မယ်ဒါလေးဝတ်ပြီးတော့ကျမ TikTok လေးရိုက်လိုက်အောင်မယ်ဟုတ်မဟုတ်ဟုတ်ဝတ်ပြီးတော့မှဟုတ်လားမလားဘာဖြစ် TikTok TikTok မှာရှိနေဟဲ့ပေါ့သူဟာလားပေါ့မဟုတ်ဘူးပေါ့ကဲကိုမတို့နောက်ရန်ကုန်ရောက်တဲ့ခါတွေ့ပါမယ်ကျမရှေ့တစ်ပတ်နေစပြီးတော့မှဟင်းပြန်ရောက်ပါမယ်နော်မားတို့တွေဘာစားချင်ပြီလဲဘယ်ဟင်းလေးကိုလွမ်းနေတယ်လဲဆိုတာလည်းပြောပါကျမဟင်းပြန်ရောက်มาတော့မယ်เนาะဒါလေးလည်းလာဒါကဒီဥစ္စာနဲ့ဟန်ချင်းဒါဟန်ချင်းလေးเนาะဘာပွဲလဲโอเคကဲအားလုံးပဲကိုနိုင်ပါရှင်ကိုနိုင်ပါရှင်ကိုကိုတော့မနိုင်သေးဘူးမစ်ကိုတက်ကြည့်ကြလာလိုက်တာနော်လာတယ်ရမ်းလာတာမျိုးငယ်လေးရေတကယ်လာတာမလာရင်မပြောဘူးတော်တော်လာတာဒါဘယ်လောက်လဲ138နက်ကလေးကဘယ်လောက်လဲဆိုတော့ဒီဟာလေးကဒီဟာလေးကညီမလေး Grace အောင်ရေဒီဟာလေးကလေ158သိန်းဒါ158သိန်း तू ကလော့ကက်လည်းရှိရဲ့လော့ကက်လည်းရှိတော့၈ကလပ်ရှိတယ်ညီမလေးဒီဟာအရန်လာတယ်ဒါက3ကလပ်ဒီမှာကြည့်ဒါကသူ့ရဲ့ locket ဒါက locket ညီမလေးအမ Messenger မှာပြပေးမယ် AC လေးကြည့်ကိုညီမလေး AC လေးကြည့်ဒီဟာလေးတော့လာတယ်ပြီးရင်တကယ်လို့ညီမလေးကြိုက်တယ်ဆိုရင်အမဈေးစစ်ပေးမယ်အမဈေးစစ်ပေးမယ်ညီမလေးကြိုက်တယ်တာပြောလိုက်ပြီးရင်အမယူလာပေးမယ်ဒါကသူ့ရဲ့ဆွဲသီးလေးသူ့ရဲ့ဆွဲသူ့ပစ္စည်းလေးအကုန်လာတယ်တော်တော်လာတယ်အလကားမပြောဘူးမကြီးသူ့ရဲ့လက်ရတော်တော်လာအားကြောင့်မို့ကိုညီမတွေကိုမတွေလာကြည့်ဟိုမက်ဆန်ဂျာမှာပြပေးမယ်လာဒီမှာဒီနော်ဒီမှာကြတော့လေဒီမှာကြတော့ကြည့်ရတာခက်နေမှာဆိုလို့ပြပေးမယ်နော်ဒီမှာလက်ပြလေးလဲလာလက်ပြလေးလဲလာဒါလေးက158သိန်းဓာတ်ပုံရိုက်ပြီးပြပေးမယ်နော်โอเคအဲ့ဆိုလိုက်ချလိုက်တော့မယ်နော်ချပြီးတော့မှ Messenger မှာပြပေးမယ်ညီမလေးရမ်းလာတယ်တာတော်တော်လာတယ်အမတော်အခုဝက်ထားတာလေစားတွေ့တယ်ရဟဲ့လာတော့တာလေးရလို့နော်ကဲအားလုံးပဲကိုနိုင်ပါရှင်